ဒီကနေ့ခန်းစားကြီးကအဲ့တော်များကြားရောက်လာကြတဲ့ကျမတို့ရဲ့ချစ်လားစွာသောပန်အက်စသက်စ်သူများအားလုံးအတွက်ရောကျမတို့ချစ်ခင်လေးစားတဲ့အနုပညာရှင်များအတွက်ရောအစီအစဉ်ကောင်းများစွာတွေကမှအခုလာတော့မယ့်အစီအစဉ်ကိုအဲ့တော်များကြိုတင်ရင်ခုန်စောင့်မျှော်အားပေးပါအောင်ရှင် Yeah.
hands and